ကျန်းဖက်မှုတွေကြောင့်ဒေသမတည်မငြိမ်ဖြစ်နေတဲ့ရခိုင်ပြည်နယ်အတွင်းမှာမြပြလာတဲ့လုံခြုံရေးနဲ့ရေလုံငယ်တာဝန်တွေကိုရေတပ်ဖွဲ့ဝင်တွေဟာဝန်ထမ်းအားမမျှပဲတာဝန်ထမ်းဆောင်နေကြရတာဖြစ်ပါတယ်။ရခိုင်ပြည်နယ်ရဲ့လက်ရှိလူဦးရေဟာ၃၀ကျော်ရှိပြီးပြည်နယ်ရေတပ်ဖွဲ့ဝင်အလုံးအရေအတွက်ဟာ၃၀နီးပါးသာရှိတဲ့အတွက်ရေတပ်ဖွဲ့ဝင်တယောက်ဟာပြည်သူ၁၀၀
都要有信，如也东升呢，就等于有信，东升就等于没他。耶稣呢，就看你如果出比较近，也代表我们都屋里，比如那台湾呢，东升呢小，容易搞超万年。今年新年龙八呢，也代表我们都啊，如也就超出老古，超小八位，不出来干扰，那就年纪嘛说，你怎么样，没骗人。ဒါပြင်ရခိုင်ပြည်နယ်ကိုမြန်မာနိုင်ငံရဲ့မြေပုံအတွင်းကပစ်ထွက်မသွားဖို့အတွက်တပ်မတော်နဲ့ရဲတပ်ဖွဲ့ဝင်တွေဟာနေစွန်နေပြားတွေမှာတာဝန်ထမ်းဆောင်နေရရတာဖြစ်သလိုမတင်ကားပေါ်ရာကိစ္စရပ်များရှိပါကပြည်သူတွေအနေနဲ့သတင်းပို့တိုင်ကြားနိုင်ဖို့အတွက်စ조사ပြင်ဆင်နေတာပါကျွန်တော်ရခိုင်ပြည်နယ်ကပြည်တော်စုကမ္ဘာမြန်မာနိုင်ငံရဲ့မြေပုံကပစ်ထွက်မသွားဖို့အတွက်တပ်မတော်နဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့ဟာအလုံးပိဆက်လို့ကျွန်တော်နေစွန်နေပြားမှာရင်းပြီးတော့ဆောင်ရွက်ပြည့်ရှိပါအဲ့ဒါမြန်မာလူထံကကျွန်တော်တင်ပြရလိုပါပါတယ်။မိမိတို့အခြေပြုနေထိုင်တဲ့သုဘောဇာရှားပွေးကြီးရဲ့ရပ်ွက်တဲ့ကြီးပါတဲ့မြို့ရွာတဲ့မှာလူစဲလူစဲကြီးဝင်ရောက်လာတာလေ။မတင်ကားဝယ်လို့ရှားမှုတွေမိမိရပ်ွက်တဲ့မိမိဆယ်ရင်တွင်မိမိအင်းတရားတွင်ဓာရစုမိမိရပ်ွက်တဲ့မြို့နယ်တွင်ကြီးပါအုပ်စုတွင်ချက်ချင်းကျွန်တော်တို့ခင်ပြပါ။ရခိုင်ပြည်နယ်မှာရင်းတဲ့ပြည်သူဟာအရှုံးမငြိမ်များမှုတွေရောက်လုံခြုံရေးကိစ္စရပ်တွေကိုဆောင်ရွက်ရတဲ့အခါမှာရည်တဲ့ဘွေဝင်တွေအနေနဲ့မနိုင်ဝင်တွေကိုထမ်းဆောင်နေကြရတဲ့အတွက်အခက်အခဲတွေရှိနေတာဖြစ်ပါတယ်ခင်ဗျာ